တခိုးထုံးမှုတွေထိရောက်စွာဖမ်းဆီးဖို့အတွက်တပ်ဖွဲ့ဝင်အင်အားတိုးချက်ဖို့လိုအပ်တယ်လို့တစ်တော်ရဲတပ်ဖွဲ့ကပြောပါတယ်။ဦးထွန်းထွန်းသိန်းကသတင်းပေးပို့ထားတာပါရှင်။တစ်တော်လုံခြုံရေးရဲတပ်ဖွဲ့ကို2023ခုနှစ်ကစတင်ဖွဲ့စည်းခဲ့ပြီးလက်ရှိပြည်ထောင်စုဝန်ကြီးဌာနကတစ်တော်ဌာနကိုပူးတပ်တာဝန်ထမ်းဆောင်ဖို့တာဝန်ချထားတာပါ။ဖွဲ့စည်းပုံအရ1900ဦးရရှိရပေမဲ့လည်းလက်ရှိအင်အား400ခန့်ပဲရှိတယ်လို့တတော်ရတဲ့ဖွဲ့ကပြောဆိုပါတယ်။အင်အားကကျွန်တော်တို့ဖွဲ့စည်းပုံရရှိလို့ရှိတော့ကျွန်တော်တို့1900မိပါရှိတာပေါ့။ဒါပေမဲ့လက်ရှိဖွဲ့စည်းပုံရတာကျွန်တော်တို့ကအင်အားရဲ့ကျွန်တော်တို့ရဟောပေါ့ 25% တောက်ပဲရှိပါ။အင်အား1900မိပါရှိတာကိုကျွန်တော်တို့လက်ရှိအင်အားမှာ400ခန့်ပဲရှိတယ်။ဖွဲ့စည်းအစ်စ်ဖွဲ့တာကျွန်တော်တို့က2023ခုနှစ်ဩဂုတ်လ8ရက်2023ခုနှစ်မှာဒီတတော်လုံရင်တစ်ဖက်ကိုစတင်ဖွဲ့စည်းတာပေါ့။ဟုတ်ကဲ့။အင်အားတော့တပြေးပြေးနဲ့တော့ဖြစ်ရမှာပေါ့။တကောထုံးမှုတွေကို2016စတေမန်လာကစားပြီး3လစီမံချက်နဲ့တော်တော်ရရဖွဲ့ကဖန်ဆီးခဲ့တယ်လို့2019မှာထပ်တို6လစီမံချက်နဲ့ဖန်ဆီးနေပြီးဘကုန်းရုံးမှာအများဆုံးဖမ်းမိတယ်လို့လည်းတော်တော်ရရဖွဲ့ကပြောဆိုပါတယ်ပြီးခဲ့တဲ့လပိုင်းတွေကစားပြီးရန်ကုန်နဲ့ဘကုန်းတိုင်းဒေသကြီးတွေမှာတကောထုံးမှုတွေဖြစ်ပေါ်နေတဲ့အတွက်တရခန်တွေကိုဂွန်းဆက်ဖို့လို့ဖန်ဆီးနေတယ်လို့တော်တော်ဦးစီးဌာနကပြောဆိုပါတယ်တဆန်ရဖန်ဆီးရမယ့်တရခန်တွေကိုကျွန်တော်တို့တရတဆန်ရကျွန်တော်ရဲ့ရဲတပ်ဖွဲ့မှတရားဆွဲဆိုထားတယ်။ပြီးတော့ကျွန်တော်တို့ထပ်ပြီးဂွင်းဆက်ပေါ်ထုတ်မှုဆောင်ရွက်နေတယ်။တတော်ဦးစီးဌာနကတော့တတော်ပြောင်းလဲမှုကိုကာကွယ်ဖို့အတွက်2016-2019ဘဏ္ဍာရေးနှစ်ကစတင်ပြီးပဲခူးရုံးမှမှကျောင်းနဲ့တက်မှထုတ်လုပ်မှုကို10နှစ်ရပ်ဆိုင်ထားတာပါ။တရားစတာနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ဆောင်ရေးထုတ်ပြန်ချက်တွေအရမြမအစ်အများစုဟာတရားမဝင်လမ်းကြောင်းနဲ့တရုတ်နိုင်ငံကိုနေ့စဉ်တန်ထောင်ချီတင်ပို့မှုရှိနေတာပါ။ကုလသမဂ္ဂစာနာရေးခန်းနဲ့စိုက်ပျိုးရေးအဖွဲ့ရဲ့ထုတ်ပြန်ချက်အရတော့မြန်မာနိုင်ငံဟန်ကဘာပေါ်မှာတက်တော်ပြုံးနေမှုအဆင့်3နေရာမှာရှိပြီးတရားမဝင်တက်တင်ဖို့မှုတွေမှာတက်တော်ဝန်ထမ်းနဲ့လက်နက်ကင်အချို့ပါဝင်ပတ်သက်မှုရှိတယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ